ไม่ละตู้บ่เว้ยละตู้บ่มันละตู้บ่เนี่ยเรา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 เ
ုံးစားပါဘူးကြာတော့1 2ပါဗျာမ1 2ပါ1 2ပါအေးရှိရမှာလိုင်းနဲ့ဖွဲ့လေးလေးဟောပါဟဲ့ဆွေမင်းသားကြီးဘူးရမှာဘူးရမှာမလေးမလေးဘူးကမ်းပါโอ้มาเนาะจ้ะครูบาครับครูบาเนาะดีกว่าเนาะตะแกนนะครับโตเสร็จเข้ามาขึ้นนะครับเนี่ยก็จะน้องนะครับแล้วก็เนาะเนี่ยเปียกไปแล้วไม่ใช่หรอกครูว่ามาครับเฮ้ยเอาแต่กองอ่ะดูเปียกไปว่ะเฮ้ยเดี๋ยวกูชื่ออ่ะไปอุบาแหละโอเคป่ะครับโอ้มาเฮ้ยโตไม่ได้เนี่ยเราเหยียดทีละจ่อว่ะครับใช่ๆครูว่ามาครับเนาะครูว่ามาเนาะมาตู้ว่ามาကိုမင်းသားကြီးရလေလုံးဝကိုမင်းသားကြီးလို့နိုင်လာပါလေဗျာဟုတ်ပါဗျာနော်ဒါမှသူရဲ့တိုင်နဲ့တကယ်ကောင်းတယ်နော်ကိုမင်းသားရဲ့တိုင်နဲ့ရောရှင်းပြောင်းနေကန့်နိုင်တယ်ဗျာနော်ကဲကိုမင်းသားကြီးစားပြတာ2ဝမ်းပါကဲကိုမင်းသားကြီးစားပြတာ3ဝမ်းပါဒီလိုပါတော့ဗျာ3ဝမ်းပါအမ3ဝမ်းပါမျိုးကိုရှေ့ရထိုင်ပါဟုတ်ပါဘယ်လိုဝမ်းပါလဲ3ဝမ်းပါရှိပါလေဗျာကျောင်းဆရာပွဲကိုမင်းသားရောလက်ဆက်ပြနေနိုင်လားနော်ကတော့ဟုတ်ကိုမင်းသားရဲ့စာပေကမင်းသားရဲ့စာပေကလုံးပါသွားပြီဗျအမဖိုးဝမ်းဗျဖိုးဝမ်းပါဗျအမဖိုးဝမ်းပါဖိုးဝမ်းပါအမဖိုးဝမ်းပါနော်ဖိုးဝမ်းပါဗျနော်ဖိုးဝမ်းပါတော့ပါတော့ကြောင်းတိုင်းမဝမ်းဖိုးပါကိုမင်းတန်ထွက်ရင်ကြောင်းလိုက်နိုင်တယ်ကိုမင်းတန်မထွက်ပါဘူးကြာကိုမင်းကွယ်ကိုမင်းသားရဲ့လက်ဆက်ပြည့်နေတယ်ဒါဒုတိယကွယ်ချင်းတော့မကရာဖိုးဝမ်းမနော်ထပ်စဖို့တော့မလိုက်လားဆိုမဟုတ်ဘူးတော့ပါလေကိုမင်းသားကြီးဖိုးဝမ်းတော့ဖိုးဝမ်းတော့တကယ်မင်းချင်းတော့ဘင်းကိုရှိရပြီးဟုတ်ကဲ့ပါဗျာအဲ့တော့ဒီစာပေကလည်းတိတ်လုံးမလို့ငါဖိုးဝမ်းပါအဲ့ဒါရဲ့စာပေကလည်းနှလုံးချတဲ့ခါလာအပေါက်တယ်နော် 1441 ကိုရူကိုရူပြောထားလဲပြောထားလဲကိုကပြတ်သွားတဲ့ခဲနေတာဘုမလို့အဲ့မင်းလိုက်တန်ထောက်ပြီးကြလက်လက်ငါပဲတော့မကောနာလို့ကဲကတူကြတော့လေအရင်ကွာသွားရပါ4 1ပါမကူပါမှာတော့ပါတော့ကြောင်းပါ1 4ပါ1 4ပါဥမာဥမာ16နော်1 4ပါဗျမ1 4ပါဟုတ်ကဲ့ကောင်းပြီခွေးမရလို့နိုင်မရပါဘူးဟုတ်လို့နိုင်စားရမယ်ဟုတ်ပါပါဟဲ့ကိုမေးသားကြီးမပိုးရပါပဲဗျပိုးရပါလားကျွန်တော် line club ပြေရတယ် line ရှင်လေးကပြေးရပါဗျပဲလေးလက်မလေးမပိုးရပါပိုးရပါလားဟုတ်အစ်စေမကွာမှာကိုစကေးရတဲ့ကေမာရဲ့
လောကမှာရှိရတဲ့ရကိုမင်းသားကြီးတို့မတ်တက်တယ်ဗျမတ်ဖိုက်ပွမ်းပါလေးလေးကြောင်းလိုက်တမန်ဖြစ်သွားပြီနော်လာမတ်ပြတော့ကွဲတော့တကယ်ကြည့်ဟုတ်ပါဗျာလက်စတော့မပြတော့ပါဗျာအမှန်လေသမင်းစားနိုင်မနေဟုတ်ပါဗျာမန်ရင်တော့သမင်းစားနိုင်ပြီသူစပီးရနေရအောင်ဒါမဖြစ်ဘူးဟောဖိုက်ပါဘယ်လောက်နေပြန်ဖိုက်ပါမန်ဖြစ်တော့ဆက်ပြီးရိုးလေးစားပြမတူပါနဲ့ကြောင်းတိုက်စားပြပြောင်းဖို့နော်အာယုံတော့ကောအဲ့ကောအဲ့ကောတော်တော်ဆိုးတော့မဲ့ဘူးလို့ပြောတာဟုတ်ကြည့်ကြပါ့မ1 5ပါနော်ကဲကောင်းလိုက်စားပြစပေါင်းပြီနော်1 5ပါနဲ့ပထမရတဲ့ကပထမတရားဒီကတလီယူနော်ဘွားခတ်တာပါဗျာပေါင်းပါ1 5 1ပါဘွားကတော့1 5 5 1ပါခုရောတော့အော်ဒီနေ့မခဲ့ရတဲ့အကိုကြီးကိုကြီးရဲ့အတိုက်ရရတဲ့ဒီကွင်းလဲဆို36ကွင်းပါဗျာဒါတော့36ကွင်းပါအတိုက်ရနေတော့နော်ဘာကတော့5 1ပါနည်းနည်းကြောက်မလို့ကြီးကတောင်းတယ်高板了交代我们快快快我们快走我不按照我都说那个我那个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 มาดูไฟวะยาดีวะเฮ้ยเอซ่าเอซ่ามาดูโจ้เฮ้ยไฟดูไปเนี่ยไฟดูวะเดี๋ยวโฟนอยู่ไปเดี๋ยวครับเดี๋ยวတော်တယ်ဘယ်ရှိတာကိုမရှိပါဘူးဗျာမင်းလိုက်ပါနောက်ဆက်ရအောင်ဟေးမင်းသားကြီးစာပေကတော့ရိုးနေတဲ့ခေတိုင်းကတော့တောက်ပါပါမင်းသားကြီးရဲ့စာပေကမဟုတ်လို့တစ်ပေါက်ပြန်ပြီနော်စစ်ဝမ်းပါငါကစစ်ဝမ်းပါဗျာအဲ့စစ်ကျူးပါဗျာစစ်ကျူးပါဗျာဟောစစ်ကျူးပါနော်မစစ်ပထမပွဲကကျောင်းလိုက်တော့လက်ဆက်ပြတ်သွားတယ်နော်7မှ0ပါကျောင်းလိုက်တော့ရှုံးသွားတယ်နော်မစစ်ကျူးပါဗျာတိတ်စိတ်လို့ပါလားမဟုတ်လုံးရှောင်းနေလို့ပါခွေတူးစစ်ပါမတူးစစ်ပါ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 တူးစ
张姐，洗干净。好嘛，那可能你得查检查一下。
ပါနော်မင်းသားကြီးကိုမင်းသားကြီးဝင်းသားကြီးစစ်ပေါ်ရတယ်နော်မင်းမင်းပါဟုတ်ပါနော်ဒါမျိုးလေးကြောက်လိုက်တဲ့ကတော့အဲ့စစ်ပေါ်မင်းသားလေးမှတပွဲရန်ကုန်မှာတပွဲတည်ထားလို့ပြောတယ်နော်ဘယ်ရက်ဆိုတာဖြစ်မလဲဆိုတာမသိဘူးတော်စင်ဖယ်ပေးပါတဲ့ငင်းရပြောတာငင်းပြောတာစာပြရတော့ဒီမင်းသားကြီးနဲ့နားပါဒီရေးတက်ရစေဝိုးနားရှိပါဆက်ပြောဝိုးလေးတန်ကြီးတော့မင်းသားကြီးရဆယ်ရတယ်ဗျာကိုမင်းအတန်တော့ကြားရပါလားတားဆရာဘေးမှာရှိပါတော့ဒီနေ့မှာတော့တော်တော်ကြီးကိုကောင်းရတော့တော့ဘူးလို့ပြောနေတာလေဘူးလို့ပြောနေတယ်လို့ဘယ်ကျွန်းနဲ့နော်ပူလာတယ်ဒီနေ့ပြပူလာဟန်တလေးတို့လမ်းမလျှောက်ပြတို့လေးလက်မဲ့ဝယ်ပြီးွားရနော်အားလုံးပြအတော်ဘောကန်နေတို့အစ်စ်ကိုမင်းတိုင်းလာတဲ့ခါကျတော့ဟုတ်ကဲ့စတေဘေးတပည့်ခင်းနေတယ်တည်ငွေလာမှာဘယ်လိုလဲကောင်းပါနော်မင်းသားကြီးဟေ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 းတန်းစစ်ပြပါမယ်မော်ရိုတန်းစစ်ပါမယ်နော်မင်းသားကြီးစာပေရတော့ကိုမင်းသားကြီးစာပေကတော့ဒီကျွန်တော်စစ်ပါတော့တော့လို့ဆုံးစီရမှာနော်မင်းသားရဲ့မေယာမရှိတဲ့သူရဲ့ရန်လို့နော်ဟောတန်းစစ်ပါလူလေးကြောက်တိုင်းရှောက်မှတ်ပါဗျာဟောဟုတ်တယ်ဟေးစစ်တမ်းမှာပိုက်ထောက်ပါအပြင်းနေတယ်စစ်တမ်းမှာမကောင်းတော့ဒီရမကောင်းတော့မင်းသားတို့ဟာဒီမောဟုတ်တယ်ဒီတော့ဟဲ့ဝယ်ဆုံးလို့ဒီရမကောင်းတော့တော့မလို့တော့မလို့စစ်ရဲညာမလုပ်ကြလို့အော်အိဖိန်လာလို့ဝါကဲကောင်းပါရောလက်စစ်ပါလက်စစ်ပါလက်စစ်ပါတက်ကြည့်ဝိုင်းဟုတ်တယ်ကွနော်ကုမင်းသားရဲ့ခုံရတကယ်ကောင်းတယ်ကုမင်းကုမင်းကြီးပတော်လေးမိတ်ဆက်ပါအောင်နဲ့ဝေးပါနော်မင်းသားကြီးစပစ်ဟိုဦးနှုတ်နဲ့ကိုရှေ့အဲထိုင်ပေးပါတယ်တော့ရှေ့ရလူတွေနော်你们交代，交代给他们带些什么吧？哎，是的嘛。OK， 有的下边的奖金得了八万一边喽。是的嘛。对的，啥事？你说你为你为什么？是的嘛。那个是的嘛。OK， 交代给他们带些什么？交代给他们带喽。လက်ဆဲပဲမှာမင်းသားကြီးစားပြီပါနော်ဆုံးတော့ပါကြီးမရွေးတော့ပါနော်တန်းဆဲပဲမှာဟုတ်ကဲ့ပါမင်္ဂလာပါနော်ငါကတန်းဆဲပဲပါပသိမ်မှာမဟုတ်ပါဘူးနော်ဒါဟိုနေ့မှာပါနော်အင်းတကော်မှာပါနော်ဆယ်ဘင်းတန်ပါဆယ်ဘင်းကျန်ပါနော်ဟမ်ဟုတ်တယ်ဟုတ်တယ်ဗိုလ်ကြီးလိုက်တာဗိုလ်ကြီးလာတယ်ဟုတ်ပါတယ်ဗျာနော်ဟုတ်ကဲ့ဟဲ့ဟိုးဒီနိုင်ဟောမာနော်ဟောမာတယ်ဗျာနော်ไอ้เนี่ยเยดมุละเป็นนี่กูกูกูจะเอาไปเนตุละดิกูเอาดิเอามาดูละดิครับเอ้ยนี่ဘဝနဲ့ကြတယ်မှာစီမံအားကိုဒီစီမံချက်ချက်ဘူးဟုတ်ကဲ့စိတ်ကမတိတ်ဘူးဘာလဲမင်းသားရတန်လျာဟုတ်ပါတယ်နော်လာစားမယ်မကောင်ဘူးလေကြည့်ရမှာလူပွဲမျိုးလည်းကောင်းတယ်နော်လူတွေကလည်းခဏမှတ်ပါဗျာလက်စတဲ့မှာဟေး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 ဆယ်လန်းစမ်းပါမကော7တက်ပါ7တက်ပါမကြိုက်လို့မရဘူးနော်တကယ်ကောင်းလိုက်ပြီနော်ကြိုက်မှာတော့မနိုင်ဘူးလေကျွန်တော်ခရိုတော့မကောင်းကျွန်ညခရိုခရို၄ချက်တော့ရရခဲ့တယ်မလုံးပူလို့လာမလို့ဆက်လိုက်ပါတော့ပူလို့လာကာပါရင်တို့တို့နဲ့ဝဲကြည့်ရှင်မလောက်ပါလေကောင်းမြန်ပြီကောင်းပါလေနော်ဒုံးကြီးလက်ဆက်ပါနော်ဒါနှစ်ပွဲမြောက်ပါပထမပွဲတော့မင်းသားကြီးတို့ကလက်ဆက်ပြတ်နေနိုင်ပါနော်ဟုတ်ပြီကွာတခြားဘက်ကဟုတ်ပြီပူလို့လာ
ကျတယ်မကြောက်ရနော်နောက်၄ငါးဘက်လောက်ကနေအဲအဲ့ဒါတော့ကိုမင်းကြီးကျွန်တော်မသိဘူးနော်အကိုမင်းမိမသိဘူးလားရှင်းလိုက်ခြေစားပွဲမခက်တော့လားအဲဆက်တန်းကျမ်းပါဆက်တန်းကျမ်းပါအဲ့ဒါတော့ကိုမင်းကြီးကျွန်တော်မသိဘူးနော်အကိုမင်းမိမသိဘူးလားရှင်းလိုက်ခြေစားပွဲမခက်တော့လားအဲဆက်တန်းကျမ်းပါဒီဘက်ကတော့တယ်ဝဲမကန်ဘူးနော်ကိုမင်းကတော့အောက်ရှိတယ်နော်အောက်ဒီမင်းကမရှိဘူးနော်ဒါမျိုးကိုလက်ဆက်တန်းနဲ့တိတ်ဖို့လိုနိုင်ပါလားဒီတင်မပြရဘူးနီလေးတဲ့7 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 7အဲ့ဒါတော့မလေးကြီးပါဘယ်ကိုအားရှာတယ်ကောင်းနေတယ်ဗျာမင်းညအဲ့ဆက်ပြန်လုပ်ရဲ့ဒီလိုဆက်မှာဒီလိုကြောင့်တော့ခဏမှာပါဗျာကာဆေးဆက်ဆက်အဲဟိုဘက်မှာဂျုံစောတဲ့အားပေးနေတာဟာတော့မလုပ်နဲ့ဆက်ရုပ်ဒီကမင်းသားကြီးဆက်ပြန်လုပ်တော့သူတောင်ဒီလိုမျိုးလေးတော့ဆက်လိုက်ပြီဆက်လိုက်တော့နေတယ်ဟုတ်တယ်နော်ဆက်ရှိလာမှာဆက်လိုက်ကိုတော့ကြာမှာနဲ့နော်ဆက်မှာပါဟုတ်လားဒီကဝန္ဒနာချင်းလေးနေတယ်နာသီးချောင်းစိုးတွေဖြစ်ကုန်တယ်ဟုတ်ကဲ့ကျွန်တော်လေးကောင်းမယ်မီးအေးကောင်းမယ်မီးကဲကုန်ပြီလားဟုတ်ဆယ်တောင်းဆယ်ပြန်ပါမယ်နော်တောင်းတောင်းတပိတ်ပြီလားဒီမှာချက်ကြည့်ကြပါဦးညလက်ဆယ်ပါမယ်နော်ဒီရမယ်သဘောပါမယ်ဘာကြီးငါလည်းညစ်ပါတယ်ဒီနေ့ကအချိန်အမှတ်တော့ဝယ်ပြီးမှအပြည့်ထုတ်ပါမယ်နော်ဒါသူတို့ကကျွန်တော်ကစိုက်တာကတစ်သိန်းတစ်သိန်းနဲ့ပါအဲတို့ကတော့သူကျတော့ဆယ်နဲ့ကြီးခံတယ်ပါနော်ဒါကျွန်တော်ကတော့တက်တက်အားပေးရတယ်နော်ဟုတ်ဟုတ်တယ်ဟုတ်ရရတော့ပါလေကျောင်းလိုက်ရတယ်ကိုတင်ကိုပဲမယ်နော်ဟုတ်တယ်ဘယ်လုံးကိုနှစ်ဘလုံးဖိုင်းလိုက်ပဲကိုဒီအစီအရေတော့ဘယ်လိုအမှတ်ပြဟုတ်ပါဘူးဟာလေးစတာပြောဒီတော့မကြီးပါဆိုနော်ဒါတော့တင်ပေးတယ်လူလေးရဲ့စာပေလုံးပေါ့တော့နော်အိတ်တွဲပါအိတ်တွဲပါဗျကိုမင်းသားစာပေလုံးပေါ့ပါရေထဲကမင်းသားလေးတိတ်နေတယ်ဟုတ်ကဲ့ပါနော်ကိုနိုင်ကိုနိုင်ကြီးပြောပြပါမယ်ဟုတ်ကဲ့မိုးမိုးကမင်းတို့လည်းပြောပြရအောင်ဟာရစ်စက်ဟေးလက်ချိုးရှိနေပြီဘယ်လိုလဲတော့ပါတော့ကိုမင်းသားကြီးအမတ်တွဲအိတ်ပါတွဲအိတ်ပါနော်
ကျော်တော့ဘယ်သူနဲ့လဲဘယ်သူဆိုတော့နှစ်ဖက်လုံးဟုတ်တယ်ကိုစီတူသေးကြရောအဂျွန်ဆောအဲ့ကြောင့်လည်းအပေးရပါကကျော်ပြောရဲမင်းအိပုံလေးလို့ပေးပေးလိုက်လေအဲ့ဒါမှဆိုအပေးလို့မရဘူးဟာလေဟာဘာပဲလို့လဲကွေအဲ့ဒါပေးလိုက်မင်းပုံလေးငါးမှန်တသိန်းပုံလေးခြေလိုက်အဲ့ဒါဟာဟာကောင်းတယ်ကောင်းပါကောင်းပါတော့ကျောင်းတိုင်းအဲ့ကျွဲပါအဲ့ကျွဲပါကနော်ဟုတ်ကဲ့ကိုဖြိုးကြီး sorry ပါနော်စလုံးကဒီမှာအလုပ်တွေတအားရှုပ်နေဗျ15မှာရောက်မှအနိုင်ရတယ်ဗျာငွေဝင်ငွေရတွေနဲ့အဲ့ဒါနဲ့တိုင်ပတ်နေတာနော်အဲ့ဒါမလို့ပါဘုံကနေနိုင်မယ်လို့တက်ပြောပြနေတာနော်နိုင်ကျွဲပါနော်အမနိုင်ကျွဲပါနော်တိုင်ပါနော်ယူလီယက်ဆာတွေကတော့တော့ပေါက်သွားပြီဗျဘယ်ရခရိုကံလို့ဟောင်းနေမင်းသားကြီးကိုပြုတ်ပေးတော့ထိတ်ထိတ်ပြရတာမင်းသားကြီးလေရှင်းရလိုက်တာပြေးပြန်ကျွဲတာဒီမှာယူပေးမယ်ဒီမှာယူပေးမယ်ဒီပေးမယ်လို့ဘယ်ရှုံးနေကြေပေါ်နေလဲအေးရှေးဟေးကျွဲနိုင်တယ်ပြောတယ်နော်အကျော်ပါပြီပြေးမယ်ခေါ်လိုက်ပါလို့မဟုတ်ဘူးဒီမှာရောက်ပါပြီအဲ့တော့ချိန်ပါပါဟုတ်ကဲ့ချိန်ပါပါဟုတ်ကဲ့မတ်တယ်မဟုတ်ဘူးဘယ်လောက်လဲညနေပြပါလားတွဲနိုင်ပါတွဲနိုင်ပါဘယ်လိုမျိုးလဲဘယ်လိုမျိုးလဲဘယ်လိုမျိုးလဲအဲ့ဒါမျိုးတွဲပါအဲ့ဒါမျိုးတရားခံတဲ့ပုံစံဘယ်လိုလေးလဲမသိဘူးချင်းပြေးလေးပဲအဲ့တော့ရှုပ်ခံမလို့ရချင်ဟုတ်ကဲ့ပါနော်နိုင်တွဲပါဟုတ်လားအဲ့ငါတခါလို့ရတကြီးတွဲလာတယ်အော်ကောင်းပါလေဂရုံးလေးရာဆက်ပါလေကောင်းပါနော်ဂရုံးလေးကတော်တော်ကောင်းတယ်မနော်ဂရုံးလေးရာတော့အိပ်ပါအာငငယ်တော့ငငယ်တော့ဆိုရင်ဂရုံးလေးကဥပမင်းနေမတော့ခဲ့ပဲလို့ပဲနော်အစ်စ်တို့မြစ်တို့မလို့တော်တော်ကောင်းနေရပါအေးကွန်မင်းသားကြီးတို့ရက်တာရှင်ပြည့်တဲ့ပုံကောင်းတယ်လို့ပါနော်ကိုရဲကနာဘူးနေပြီnine 12ပါဘယ်နော်ဟုတ်တယ်ကွေနော်ကျွန်တော်တို့ဒီမှာရှင်းမှာဆိုလဲရှင်းသမားတွေကစားသမားတွေပေးတဲ့တွေရှိတယ်ကျွန်တော်တို့ဆွေပြတဲ့ကောင်းမလေးတွေရှိတယ်နော်ဒီမှာအဲ့ရှိရဲ့အဲ့လေးကြောက်ပါအဲ့ကြောက်ပါဟေးဟေးဟေးအဲ့လေးကြောက်ပါဘယ်လိုကြောက်လဲစာတာကောင်းနေတာလားစာနာကောင်းနေတယ်နော်ကျွန်တော်အားသိလို့လားမသိဘူးဗျာမင်းလောင်းလားလို့ပါဟုတ်ကဲ့ဟုတ်ပါတယ်ကျွန်တော်မင်းလောင်းလားလို့ပါဟုတ်ပါနော်ကျွန်တော်ဒါကိုမင်းရဲ့တို့တူကြီးတော့ဘဝမှာအရှိဆုံးဆိုတာကောင်းပါလိမ့်မယ်ပိုက်ထောက်သွားလို့ဗျာနိုင်ချက်ပြန်ပြီးတော့ဟုတ်ကဲ့ဟေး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 ဟာကိုမင်းရဲ့အရှိဆုံးမယ်ဒီလေးပါကိုမင်းဘဝမှာတွဲနိုင်ချက်ရှိဘူးဗျာပြပြရအဲ့ဆိုပေါ်တင်ထားတာလူပွဲပေါ်တင်မှာကဘာလဲนี่แหละกามาวะเอาเดี๋ยวกูจะตะนี้จ้ะไอ้กูอ่ะจ้าไต้จ้าไต้กูมีเนี่ยกูมีไอ้โหยจริงๆเนาะมาขอสอนลีได้เลยก็มาเนี่ยอยู่แล้ว9ช่วยป่ะ9ช่วยป่ะไม่อ่ะจี้จ๋าว่าเราไลฟ์ลึกไปได้ลือเนาะลึกไปได้จริงๆมาครับด่าแม่ยังขึ้นมานี่บาเลยเนาะအဲ့တော့အခုတို့တန်းကြောက်စကားများနေလိုက်တဲ့အဆင်ပြေမှာမဟုတ်ဘူး။အော်မန်ကဘယ်လိုလဲ။အော်မန်ကဘယ်လိုလဲ။တက်သွားတယ်နော်။ပြူရောပေါ့။ပြူလာပြီလို့။ဒူးဒါပေမဲ့ဟိုရှိပြန်သားမရ။ဟုတ်။ဟာ။ပြေပူတယ်လို့။ရဟုတ်တယ်လို့။ဖုန်းနဲ့မရှိဘူး။ဒါပေမဲ့ဥလေးအမှမထားဘူး။ဥလေးအမှမထားဘူး။ရရဲ့ဥလေးရ။နေဘူးလို့ပါနော်အားလုံးပဲဖောင်းကနေဘူးလိုက်လိုင်းကြိုက်သွားလိုက်မယ်။နိုင်ကျွဲပါမယ်နော်။ကျန်။ကိုလူအမြင်နဲ့ပြန်ပြီးလဲ။အဲမျိုးလေးစားပြီးမပေါ်တော့အကြောင်းနဲ့စားပြီးတော့လို့ပါနော်။ဟုတ်ကဲ့ပါ။ဟောကနေနဲ့ဖယ်တော့စားလိုက်ပါမယ်။ကျောင်းနဲ့ပဲဘုံမလို့။ဟုတ်ကဲ့ပါကောင်းလေးမင်္ဂလာပါဗျ။ဟုတ်ကဲ့
ဟုတ်တယ်ကိုချစ်စီချင်းသမားတွေကဒါကျွန်တော်ပြောပြပဲကျွေးပါတယ်မှာညာရင်ပဲနော်အပညာရောအစ်စီပဲဘာမှမဖြစ်ဘူးမင်းနိုင်ရနေစရာမရှိပြေပါဘူးဟေးအဲကျွန်တော်ပြင်မှာတော့ကျွန်တော်ရနော်တောက်တော့မရခိုင်းနေကျွန်တော်တပည့်ရောက်နေပါပြီအာဒါရပါလေဟာလေးလုံးဟာရှင်းနေတော့ဖုန်းလာတယ်ရှင်းပါဘူးဒါလည်းနားမထိုင်ရအောင်မတည့်ရည်အခုပြောနေတာလှိုင်းတာဘူကြီးလားတဲ့ဘေးကြီးတွေလည်းလည်းစူးတယ်ဘူကြီးဟုတ်ပါတယ်ကနော်ကွင်းထဲမှာပါနော်ကျွန်တော်ဖုံးမှန်မယ်ကျွန်တော်မျက်နှာမမှန်ဘူးဒီမျက်နှာလှုပ်ရှားနေဟုတ်လားကျန်းကျွဲပါဗျာနော်ဟုတ်တယ်ဆယ်မစနေမလိုက်လွှင့်နေလိုက်လာမှာဟောလို့ကြီးလေးကလည်းဒါပွဲရတကယ်မြိုင်ပါနော်အလုံးပဲအပိတဲ့ဝါသနာရှင်တိုင်းပဲကျွန်တော်ဖိုးကေပြည်ရင်တော့ပြမယ်နော်ဟဲ့ကျွန်တော်ရဲ့ဘေးနားမှာတော့ကဲ11ရဲတဲ့အောင်တော့တန်တန်တိတ်ပါပြဘာဝခက်မယ်ကိုနော်ရေဘုံမကြီးသေးနဲ့ပြနေတယ်လို့ဟုတ်ဘူးဘုန်းကြီးငါတို့တာတာဟေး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 မြမိတ်ကနေလိမ့်တာဟုတ်တယ်ဒီမှာလိုက်တာတွေဆွဲတာတွေလားအမစားပြီးပေါ်တော့ပူတော့မူတာမင်္ဂလာပါဗျတုံးကြမ်းပန်းသုံးတော့ပေးတယ်လားတွေ့အောင်ဖြစ်သွားပြီနော်တွေ့အောင်အမှတ်ဖြစ်သွားပြီဟဲ့အဲတွေ့အောင်ပါဗျအားဟိဟေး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 မင်းကညာလို့ညက်ပါပြီအောင်ရတဲ့ဘက်ကြောင်ရှိရင်ပူနဲ့ခံခေါ်လာသွားကြလားဘယ်သွားကြလားပြောတင်းကျန်ကုန်းလားတန်ဖို့လေဟောမလို့ပါကျောင်းစီကောင်းပါတော့ဘေးအမတ်တို့တွေ့ရောပါရေကရေနေပြီလုံးမှာထက်ရောက်ဟုတ်တယ်ဘူးစီရရှာနေလားလုံးမှာဂျလီဘူးတက်ချက်ဘလို့အထက်ကေပေါ်တော့ဝါဂျလီဘူးစီဂျလီဘူးစီရောကလေးကြီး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 ကလေးကြ
จูดาหมดทุกคนตามอยู่ที่นี่ก็เที่ยวมาก่อนตีละอ๋อวะเรามาล้างเว้ยดีกว่านะเฮ้ยยังไงเฮ้ยเฮ้ยมันเป็นหนังยูโรส่งเฮ้ย
ရတဲ့ဟာကတော့ level 10ပါဗျာနော်မင်းသားကြီးလောင်းတာဆိုတေးလုံးနေကျွန်တော်မှလည်းကျွန်တော် SD နော်ကျွန်တော်ဘောစီပါနော်ဟမ်ဘာလဲဒီကကျွန်တော်နဲ့ထိတ်ကျွန်တော်နဲ့တော့အဲ့တော့ပါတော့ကျွန်တော်တောင်ကြပန်းပေးလိုက်ပါမင်းသားကြီးကရှယ်ပါဟုတ်တကယ်ပြောတာကမင်းသားကြီးအသက်ကြီးမှနော်ခလိုပလေယောဆာဗစ်တိုင်ရတော့တကယ်ကောင်းပါလေကြည့်ရသေးရဲ့ငါတော့ကောင်းလားကောင်းနော်ဒါကျွန်တော်လည်းကြိုးပါဘူးမင်းသားကြီးရဲ့ဆာဗစ်ကတော့ဘယ်ကလေးတစ်ပေါက်ပြန်ပြီပဲနော်ကျွဲတန်းပေါ့ကျားလာနေနော်ဒူးလက်ပါနော်ကျွန်တော်ပြောတော့ဒူးလိုက်ပြောကျွန်တော်ယူတော့ဒူးလိုက်ပြီလားဘုရကန်ဆယ်ပဲဟာအားရငါစီအောင်မင်းတို့ပူပူလေးအစ်စ်ကွာကြီးခွေမိရပါတော့ဟိုဟိုဘက်ကနော်ကျွန်တော်တကွင်းလုံးမှာတယောက်ပဲအားပေးတာចောင်းလိုက်ဘက်ကနော်ချိုးဆွားတယောက်ပဲရှိတယ်ကြားတိုက်ကြားတိုက်တဲ့ကောင်းစီရအောင်ကောင်းစီရအောင်ဟုတ်ပါလေကိုရှိုင်းနော်မင်းသားစားပြက်ပေါ့ရင်ဆက်တိုက်ပဲဗျာဟောရတာစားပြက်ချိန်မောကျွဲတန်းပါဗျာနော်ကျွဲတန်းပါပထမပွဲတော့မင်းသားတို့ကလက်ဆက်ပြက်နဲ့နော်မျိုးလေးကြောင်းလိုက်အောင်နိုင်ရရှိထားပါလေတဲပွဲမှာဒါကတော့ကျွန်တော်တင်းပွဲပေါ့ဆက်ပွဲလို့ပြောမယ်နော်ဒါတဲတဲ့ပွဲမှာဒီပွဲမပါပါဘူးဒါတင်းပွဲပေါ့ကြောင်းလိုက်တို့ရဲ့တင်းပွဲဟုတ်တယ်နော်မင်းသားရဲ့စားပွဲကြီးကတော့တကယ်ကောင်းနေပြီ။ဒုက္ခကြီးရဲ့တော်ရင်ဆုံးမလို့ခေါက်ကန်နေ။ဘယ်မှာပို့ရလဲ။ဟုတ်ပြီဒီဟာကိုဟောပါလိမ့်မယ်။ကျွန်တော်နီးရောနီးပြပါဘာနီးပြလဲ။ဟုတ်ကဲ့อีเพ่งอ่ะเนาะตรงนี้ก็อีเพ่งน่ะเนาะจุ๊เสียใจมั้ยครับเสียอีเพ่งเนาะเย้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 ตาวะเนาะโอเคโอเคเลยเนี่ยอุโมงค์เนี่ยเราจะไปกองกองนี้ก็เลยပြောလဲဟာဘယ်မှာမထားဘူးလေဒီကဒီကအမရမကြီးမျိုးစရကတည်းကမမနာကလာပါလေဘောင်းကြီးစမုံးပဲဒီမင်းနိုင်เนาะချင်းပွဲခက်တာเนาะရှက်ကြမလို့เนาะကိုကြိုက်လို့ကိုပေးရနေเนาะအမကကိုကြိုက်ရမရေဟိုနေ့ကျွန်တော်12မှတ်10မှတ်ပါပထမပွဲမင်းသားကြီး12မှတ်ဗျအော်ဟောမှာကွာငါကတော့တန်းတွဲပါပါနော်ဟာဘာပတိရမေလောက်ပါနဲ့အော်မှာဟေးဟေးလူကြီးမင်းသားကြီးမင်းအော်မှာဆိုတော့အော်ပေးတာလေကျန်တဲ့အောင်စားကျွန်တော်အော်ပေးတာပါဟိုလွတ်လွတ်ဖွင့်လို့တွေ့တပည့်ဖွင့်လို့အတပည့်လည်းမင်းသားကြီးပဲမင်းသားကြီးမင်းသားကြီးတပည့်လည်းရထားအောင်အားကြပါတော့ပါမကျေတာဘောတစ်တယ်မင်းတို့ကပတ်စံချမ်းသာပါမဟုတ်လားဟုတ်ကဲ့ငါတို့မိဘောက်ရှာကြည့်ရတယ်မင်းလည်းရှာကြည့်ရဆိုမင်းကစပွန်လာရှိတယ်ငါစပွန်လာမရှိဘူးကျွန်တော်လိုက်တယ်မှာကြည့်လိုက်အဲကျွန်တော်လိုက်တယ်ရကုန်ပြီဟမ်ညာကဘုနဲ့အဲ့လေပြောတော်တင်နဲ့လीတော်တင်မရှိဘူးမင်းကြီးလိုက်တော်တင်ဖို့ငါခိုင်းနေတော်တင်မရှိဘူးတဲ့တော်တင်မရှိဘူးဟေးမင်းကြီးလိုက်ဟေးတော်တင်ဟိုးမင်းသားကြီးမင်းသားကြီးကဲကောင်းပါနော်ကဲအတကြီးရုံပြစီတဲ့ကလာမိုင်းနော်ကျွန်တော်အဲ့တော့မရတော့ဘူးဗျကိုကျွန်တော်ပြောဟောက်တောင်ရောက်နေပြီကွာအဲ့ကြော်နေမပြစ်တယ်ဘူးတို့တော့မပြစ်တာနေပါဘယ်ငါအမရှိဘူးလို့ဒီကောင်မရှိဘူးတန်းတာတော့လည်းဗတ်ထားတယ်ဟာအရှိရထိုင်ပေးလိုက်ပါဦးစင်းနဲ့နော်ကြည့်လို့ရအောင်နော်ခိုးပါလားမင်္ဂလာပါနော်အားလုံး
ကျွန်တော်ပိုက်ရခြင်းချစ်သူပေးကိုအားပေးတဲ့ဝါသနာရှင်အကိုရဲ့ကြီးကိုကျေးဇူးတင်ပါတယ်နော်ဝင်ကြပြီအဲ့လိုကျွန်တော်ဒီထဲမှာအားပေးပါကျွန်တော်ဒီထဲမှာမင်းအောင်ကျိုးရအောင်ပါနော်ဝင်ကြရတယ်အဲ့လိုကျွန်တော်အောင်မြင်တဲ့ကျွန်တော်မင်းသားတယောက်ဖြစ်အောင်ကျိုးစားပါမယ်ကျွန်တော်မင်းသားပါကျွန်တော်မင်းသားပါလို့တန်းဟုတ်ပါကောင်းနေမင်းလိုက်ကောင်းပါကောင်းကောင်းတော့ဆက်ထားတယ်ဥပါရေကမူလီဒါလေးအဝေးချရကွာဖွက်တယ်လားနော်ဝင်းချတယ်ဒီရယ်ဒီရယ်ဒါလည်းနာဦးသေးရဲ့ကြည့်လို့ပါဘာတော့ဟုတ်ဇက်ပါဟုတ်တယ်မောကျွန်တော်သိချင်လို့ပါလားဗာသိရင်ဘုကေကြော်ရရနော်ဟုတ်ပြီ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 အလဲလာဟုတ်ပါအလဲလာဟုတ်ပါငါတို့ကမရင်းပြန်လဲပါဟုတ်ပြီဟုတ်ပါဘယ်လိုလဲဟုတ်ပါဒီဘက်ကျူချက်ဟုတ်ပါ level ဟုတ်ပါဆယ်လူဘန်းတော့မှာနော်ကျွန်တော်ဟာတွဲဟုတ်ပါရနော်တွဲဟုတ်ပါမစံပေါ်လို့မဟုတ်ပြီကစားသမားတွေကတကယ်ဟိုကျွန်တော်ပြောသလိုပဲအဲကျောင်းလိုက်တော့ကပ်ပြီးပွဲတယ်ဆိုတကယ်ချေးကောင်းတယ်ဆိုတာကျောင်းလိုက်တော့တကယ်ကိုယ်ပိုင်ပစ္စံနဲ့ဆွဲတာပဲသူတို့ဘောကြီးကြီးတယ်ရှိတယ်အကပ်ပြီးလို့ဆိုလဲကိုယ်ပိုင်ပစ္စံတော်တင်လို့ဆိုတာအဲကိုယ်ပိုင်ပစ္စံနဲ့ထားကြတာပဲနော်ညာဦးတွဲဟုတ်ပြီနော်ထက်တာပါဒီတော့ဘယ်လိုတွဲဒီဘက်ဟုတ်ကျွန်တော်တို့ပဲဒါကျေးဇူးပါအောက်ကန်းစားယူတွေ့ဟုတ်ပါတွေ့ဟုတ်ပါဘူရာဆက်ခဲပေးလိုက်ပါလို့နိုးပင်ပြအောင်နိုးတဲ့ကောင်းတဲ့ဟာကျွန်တော်ပြမယ်နော်ဟုတ်ပါရဲ့ဥပါတင်းပါဒုတိယကောင်းပါတွေ့ဟုတ်ပါဟုတ်အောင်ဖြစ်သွားပြန်နော်ဟုတ်အောင်မဖြစ်ဖြစ်သွားပြန်နော်ဖြစ်သွားပြန်ဓာတ်ပါဆွဲပြန်လာလေဟေးဟေးမင်းတို့ဟုတ်အောင်ဖြစ်သွားပြန်နော်ယူလီရဲ့စာပေကတော့တော်တော်တိတိပေါက်သွားပြန်ဟုတ်ပါပြီဟာကျွန်တော်တို့အေးကရီဘီယံအာမရှူးလေဗျာတို့တို့လေကျွန်တော်တို့ကကျွန်တော်တို့အလုပ်ကအာရှိရဲ့လုပ်လုပ်ပါတယ်ဆိုမှအာမရှိနေတော့ကျွန်တော်ဗဇက်ပိတ်ထားအောင်ဟေးဒီပါစက်နဲ့လှုပ်ရှားနေတဲ့ဟာဒါဒီဘွဲတော့တကယ်တည်းရင်ဖို့နော်ကျွန်တော်တဲကားတွေစကားတွေကြည့်ရတယ်ပါနော်ရင်းရှင်းပါခုထားပါဦးလူကြီးဒါရောဘွဲတွေညောင်းဘွဲတွေနောက်ဆုံးပါဗျာဟုတ်အော်ပါကျတော့တော်ပါလားဟေးဟေးဟေးတော့ကိုရူရဲလို့ဘယ်လာကြီးဘိုးကကြီးထိုင်ပါတဲ့ဘိုးကကြီးထိုင်ပါကျွန်တော်ကရူရဲကျွန်တော်ရေးတက်လဲပါဦးလေဟုတ်ကဲ့ကဲဟုတ်ပါဟုတ်ပါဘယ်လာမဲပါးပါးပါးဟုတ်ပါတော့ကျောင်းသားဟုတ်ပွင့်ပါနော်ဒါမင်းအိုက်တို့ကတော့ဟုတ်ပါမင်းယုံနေတော့ရောက်နေပြီနော်လက်တော့မဆေးရသေးပါဘူးဘာလဲညဒေးရမယ်ဟုတ်တယ်ဗျာဘလာလို့ညဟိုဘက်ကြီးလေးအေးတပည့်လာခဲ့တူတာဖုန်းနိုင်ဒါကြမင်းတို့ပို့ဝေးမယ်ငါဟုတ်ပါတယ်ဘယ်ရှိလဲဟမ်ဘယ်နှဘွေးရှိလဲမညာကြပို့လို့ပြောတာအကျူပြောတာဟုတ်ဘယ်တော့ကိုပြောဆရာဆိုကြောက်တယ်ဒီကြီးဘူးလားကျွန်တော်ဆရာကိုကြောက်တယ်ဒီကြီးဘူးဆိုအော်ဒီအောင်တော့ဖင်ရတယ်ဟောမကတော့ဟုတ်ပိုက်နော်ဟုတ်ပိုက်ပါဟေးဟေး
ไอ้เจ้าก็ปีนลงไม่ได้เจ้าเนี่ยแกบ่ซื้อตัวดีเยอะเว้ยอ่ะแล้วก็ฉิดแต่เจ้าเนี่ยกูกูเจ้าเนี่ยดีดีเว้ยแล้วหมดเว้ยเจ้าเนี่ยป่วยเลยตัวดีเยอะเว้ยอารมณ์ฉิดแต่เจ้าเนี่ยกูลูกกูโชคดีมั้ยเออเตะก็ไม่ไหวอ่ะงาบ่ใส่ลูกเลยมีลูกเหนียวลงมาหมดไม่เหนียวทายเดี๋ยวตะละบาเหนียวทายแม่ดูป่วยออกอ่ะเนาะแต่เตะให้หมดลงมา เข้ามาเนาะเฮ้ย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 เฮ
ဒီစာမူလီ နော် ဘယ်လဲညောင်းလဲမဟုတ်ဘူးထိတ်တယ်ဟောတာသူ့မိမရိုက်လို့အောင်လေးရဲထောင်ကြီးဟုတ်ပါဘာနော်အဲဟိုဘက်တော့ကျွန်တော်ထောက်တယ်အားပေးတာဗျညိုးလေးတယ်ညိုးလေးပဲအောင်စရာစိတ်ဖေးရအားပေးတယ်ဒီဆုံးတော့ပါဘာနော်ဆုံးသွားကြတယ်အဲဒီတော့ပါဒီထားလို့ရပါရှိဒီတော့ဘယ်လဲကျွန်တော်ကတော့ပဲစကားသမားတွေကတဘောနဲ့တဘောကဘယ်လောက်ခက်ခက်တော့ပွဲပြီးရင်တကယ်ညီကိုတွေလိုပဲအဲဒီမှာရန်လိုက်ပေးတယ